Hello အားလုံးပဲမင်္ဂလာပါနောက်ထပ်ဗီဒီယိုတစ်ခုမှပြန်တွေ့ရတာဝမ်းသာပါတယ်ဒီနေ့ကျတော့ book review ကနေကြိုဆိုပါတယ်ဒီနေ့ book review လောက်ရမယ်လုံမဲ့စာအုပ်ကတော့ဂျူးရဲ့ဆီယာမာဂျူးရဲ့လာရဲ့အောက်ပဲ my away စာအုပ်ဖြစ်ပါတယ်ဒီစာအုပ်က interesting ဖြစ်အရင်စိတ်ဝင်စားစရာကောင်းပါတယ်ဒီစာအုပ်ကဘယ်တုန်းကက publish လုပ်ခဲ့တာလဲဆိုတော့အတော်တော့ကြာပါပြီအတော်တော့ကြာပြီတိုးတော့စာအုပ်ဒီကိုမဖတ်ရသေးတဲ့စာအုပ်ဟူသူတို့များဟာစာအုပ်အသစ်ဖြစ်ပါတယ်အဲ့ဒါကြောင့်မလို့နင်းစီဒီစာအုပ်ကိုရတာမကြသေးလို့ဖတ်ပြီးပြချင်းပဲအရင် review လုပ် review လုပ်ဖို့လည်းကတိပေးထားတယ်ကတိပေးထားခဲ့တယ်ဆိုတော့အဲ့ဒါနဲ့ review လုပ်ပေးမှဖြစ်ပါတယ်ဒီဆီယာမာဂျူဒီစာအုပ်ထဲမှာပါနေဇက်ကောင်နေမှာကတော့ဒီမှာရေးထားတယ်ပါနေဇက်ကောင်ကဒီပါတိတ်တီရအကူကြီးသူတို့တိတ်တီရဒီပါနဲ့ကညီအကိုပြီးတော့သူတို့အမေပြီးတော့မနေရောင်ခနဲ့ကိကကနောက်ထပ်ညီအမပေါ့နောက်ညီအမလေးမောင်နှမကိကကညီမလေးရဲ့နေရောင်ခန်းကအကူကြီးရဲ့ပေါ့အဲ့ဒီမှာ၄ယောက်ပါတယ်ဒီပထမစတာကပထမစနဲ့ဟာကကြတော့သားပြောက်တဲ့သားပြောက်နေလို့လိုက်ရှာတဲ့အမေတယောက်ရဲ့လိုက်ရှာတဲ့အမေတယောက်ရဲ့ပူဆွေးတော့ကကိုသူကရေးထားတယ်ပူဆွေးတော့ကထက်ညီအကိုနှစ်ယောက်ကြားရဲ့ချစ်ချင်းမြတ်တာဟိုတကယ်ညီအကိုနှစ်ယောက်ကတအိမ်ထဲမှာတူတူနေတဲ့တအိမ်ထဲမှာအတူတူနေတဲ့အချိန်မှာအချစ်ချင်းမြတ်ကိုကကိုညီကိုအကိုကအကိုနှစ်ယောက်ကနေရေးထားတာများတယ်အကိုကညီနေရမှာညီကိုဘယ်လောက်ချစ်တယ်လဲဆိုတော့ညီမရှိတဲ့အချိန်ကြားမှာပြန်လဲတွေးမိတဲ့အရာဖြစ်တယ်ပြီးတော့မှအမီတယောက်ကလည်းဒီလူရဲ့ဖြစ်တဲ့ဒီ15နဲ့16နဲ့အရွယ်ဖြစ်တဲ့ဒီသားကိုသူရဲ့မိခင်ရဲ့ standard ကို standard တစ်ခုကဒီပထမသားကြီးကလိုက်နိုင်တယ်ဆိုလို့ရှိရင်သားငယ်လည်းလိုက်နိုင်လိမ့်မယ်ဆိုတော့အာတမျိုးနဲ့မိခင်တယောက်ရဲ့အာတကအရင်များဆိုးဝါးသွားသလားဆိုအိမ်ကထွက်ပြေးတဲ့အိမ်ကြီးလေးတယောက်သားအကြောင်းကိုသားကိုရှာရင်းနဲ့မှပြန်တွေးမိတော့အရာဖြစ်တယ်ပြီးတော့မှနေရောင်ခန့်ကကက်တင်ရှင်ကြီးပုံစံမျိုးရောက်လာတာပေါ့နော်သူကကက်တင်ရှင်ကြီးနဲ့ရတယ်မျိုးရောက်ရတယ်ခစ်ခစ်ကြတော့ဒီပါရဲ့ long term friend ပေါ့နော် high school တည်းကနေ friend ဖြစ်ပြီးတော့မှသူကဒီပါကိုကြိတ်ကြိုက်နေတာဒါပေမဲ့ဒီပါကလည်းသူ့ကိုချစ်လို့ချစ်နေမှမသိဖြစ်နေတဲ့အာဇက်လန်နဲ့ရှိတယ်ဒီထဲမှာပြီးတော့နောက်တစ်ခုကပို့ပြီးတော့စိတ်ဝင်စားစရာကောင်းတာကပထမစာအုပ်ရဲ့တဝက်ကြော်လောက်ထိကပျောက်တော့သားကိုရှာနေတော့ပြောက်တဲ့ညီကိုရှာနေတယ်ပြောက်တဲ့သားကိုရှာနေတယ်ဒီမိသားစု3ယောက်ထဲမှာတယောက်ကအိမ်ပြေးသွားတဲ့အတွက်ကြောင့်ဒီနှစ်ယောက်ကိုကူညီပေးတဲ့နေရောင်ခန့်ဖြစ်နေတယ်ဒါပေမဲ့ဇက်လန်ပြီးခန်းလေးမှာ main ဇက်လန်ကအစနဲ့အလင်ထီးဆွဲခေါ်လာတဲ့ဟာကဒီညီအကိုရဲ့ချစ်ချင်းမေတ္တာကိုပေါ်ပြတယ်ဒီလူငယ်နှစ်ယောက်ရဲ့နားလည်မှုကိုဖော်ပြတယ်မိခင်တစ်ယောက်ရဲ့ stand မိခင်တစ်ယောက်ရဲ့သူဖြစ်ချင်တဲ့သားတစ်ယောက်သားတစ်ယောက်အကြောင်းကိုသူက control လုပ်တာအတော်များများသလားဆိုတဲ့ဟာကိုသူကဖော်ပြထားတယ်ဒါပေမဲ့ဇက်လန်အဆုံးမှာဘာဖြစ်သွားလဲဆိုတော့ဇက်လန်အဆုံးခဏမှာအများကြီးလည်းမပြောချင်ဘူးเนาะမဖတ်သေးတယ်ဆိုတော့ review ကနောက်ဆုံးမှာကြတော့ဘာဖြစ်တယ်လဲဆိုတော့နောက်ဆုံးမှာကြတော့ကိကိသူရဲ့ကောင်မလေးကိကိကသူ့ကိုအထင်လွဲသွားပြီးတော့မှအထင်လွဲပြီးသွားတော့မှသူတို့နှစ်ယောက်ကြားရဲ့သူတို့နှစ်ယောက်ကြားရဲ့တခုကိုဆုံးဖြတ်ပေးလိုက်တယ်ပြီးတော့မှသူ့ရဲ့အမေသူ့ရဲ့အမေကနေရောင်ခန့်ကသူ့အမေကိုကြိုက်တဲ့အတွက်ကြောင့်သူ့အမေကလည်းနေရောင်ခန့်ကိုတခုပြန်ဆုံးဖြတ်ပေးလိုက်တယ်အဲ့ဒီရဲ့ဆုံးဖြတ်ချက်ကမိန်းမတစ်ယောက်ရဲ့ယောက်ျားတွေသူတို့အမေမတစ်ယောက်ဟာကိုပဲကိုအတွက်ပဲဆုံးဖြတ်ချက်ချတာမဟုတ်ဘဲနဲ့ကိုတယောက်တပဲဆုံးဖြတ်ချက်ချတာမဟုတ်ပဲနဲ့နောက်သူတို့နဲ့ပတ်သက်တဲ့လူတွေအတွက်ပါဆုံးဖြတ်ချက်ချပေးနိုင်တဲ့စိတ်ဓာတ်အင်အားမိန်းမတွေမှာရှိတယ်ဆိုတဲ့ဟာကိုဒီစာကြောင်းနောက်ဆုံးတစ်ကြောင်းတစ်ကြောင်းကဆုံးဖြတ်ပေးလိုက်တာပေါ့နော်ဘာဒီတစ်ချိန်လုံးဆွဲခေါ်သွားနိုင်တာကတစ်ချိန်လုံးဆွဲခေါ်သွားတာကအိမ်ကြီးသားကနေစတဲ့ဇက်လန်ကနောက်ဆုံးလူနှစ်ယောက်ဒါမှမဟုတ်လူတချို့ရင့်ကျက်သွားတဲ့အချိန်ကိုရောက်သွားတာပေါ့နော်ဆိုလိုချင်တာကဒီလူငယ်က18နှစ်19နှစ်အချိန်ကလူငယ်ကနေ teenage ကနေ
adult ကိုပြောင်းသွားတဲ့အချိန်မှာအဲ့ဒီအချိန်မှာဝင်လာတဲ့လောကဒဏ်လေးကိုခံနိုင်ပြီးလောကဒဏ်လေးကဘယ်လိုနီးလန်းနဲ့ဝင်လာတယ်လဲဆိုတာကိုပြရတယ်ရီစာရီစာနဲ့ရီစာနဲ့ပြက်လို့ရှိရင်ကျက်တဲ့လောကဒဏ်အကြောင်းလည်းပြရတယ်အမီတယောက်ကိုဆုံးရှုံးရမယ်ဆုံးရှုံးရမယ်ဒါတယောက်လည်းပြထားတယ်ညီတယောက်ကိုဆုံးဖားပါတော့ညီတယောက်ကိုဆုံးရှုံးရတဲ့ရင်ကျက်မှုရဲ့အမီတယောက်ကိုဆုံးရှုံးရမှာကြောက်တဲ့ရင်ကျက်မှုရဲ့ပြီးတော့မှတဲ့ချစ်သူပထမကိုအရင်ချစ်ပါရဲ့ဆိုရဲကိုရဲ့ချစ်သူကောင်းမလေးထားခဲ့တဲ့ဆုံးရှုံးမှုရဲ့ပေါ့နော်အဲ့ဒါတွေနဲ့တွေ့ဝေပြီးတော့မှတွေ့ဝေပြီးတော့မှလူငယ်ကနေလူကြီးဘွားကိုရောက်သွားတဲ့ဟာလဲပေါ်ပြထားတယ်နောက်ပြီးကိုကအရင်ရင်ချက်ပါတယ်ကိုကအရင်လူကိုကဲတင်နိုင်တယ်လူရဲ့ပြဿနာကိုကိုကကုရှင်းပေးနိုင်တယ်ဆိုတဲ့လူတောင်မှအချစ်အရှိမရောက်သွားပြီဆိုလို့ရှိရင်ဆုံးရှုံးကြတယ်ပြီးတော့မှအဲ့ဒီနောက်တစ်ခုကမိယောက်ျားတွေကယောက်ျားလေးဆီကမှဂျူရီနဲ့စာဆိုတော့မိမအတာပေးတာလည်းပုံများတာပေါ့နော်ဟိုနင်းစီတယောက်အမြင်မှာဆီကမှရဲ့ဂျူစာရေးတယ်ဆိုလို့ရှိရင်အဲ့လိုမျိုးဆိုတော့နောက်တစ်ခုကယောက်ျားတွေတွေ့ဝီနေတဲ့အချိန်မှာယောက်ျားတွေကဒီဆုံးဖြတ်ချက်ကိုချလိုက်လို့ရှိရင်ငါနောင်တရမှာလားဒီဆုံးဖြတ်ချက်ကိုချလိုက်လို့ရှိရင်ဟာတက်လုံးမှန်မှမလားဗာညာတွေ့ဝီနေတဲ့အချိန်မှာမိန်းကလေးတွေကချပြီးသွားပြီအဲ့ဒီဆုံးဖြတ်ချက်ကိုဆိုတော့ဒီစာအုပ်ကဟောင်းအဒါသူ twist တွေကစိတ်ဝင်စားစရာကောင်းတာကဒီဇက်လန်ကဒီဒီပါအကြောင်းဒီဇက်ဇက်ကောင်ဒီပါအကြောင်းဖြစ်မဲ့တလူလူနဲ့ဇက်ကောင်တိတ်တိတ်ထီအကြောင်းဖြစ်သွားတယ်တိတ်ထီအကြောင်းဖြစ်မဲ့တလူလူနဲ့သူတို့အမိအကြောင်းဖြစ်သွားတယ်သူတို့အမိအကြောင်းဖြစ်မဲ့တလူလူနဲ့ဟောတမီးစားနဲ့ရောက်အကြောင်းပြန်ရောက်လာတယ်ဘယ်လိုပြောမလဲရုပ်ရှင်ရိုက်မယ်ဆိုလို့ရှိရင်ကိုဖတ်ရင်ထဲမှာကိုတွင်းမိနေတာဒီမင်းသားနဲ့ဒီဇက်ဝင်ခမ်းမှဒီလိုဒီလိုဖြစ်နေပြီဆိုတော့ကွက်ကွက်ကူကူပုံဖော်လို့ရတဲ့စာအုပ်တော့အုပ်ပေါ့နော်ဖတ်နေရတယ်မှာပြီးတော့နောက်တစ်ခုကနင်းစီရဗမာစာလုံးပေါင်းပြီးပြန်လေလေးလာနေတယ်ပြန်လေလေးလာနေလေးလူဆိုတော့လင်းနာနေတဲ့လူဆိုတော့စာလုံးရေးထားတာဒီလည်းအရင်လွယ်တယ်နားလေရစကလုံးတွေကနားလေရအတန်းလွယ်တယ်ပြီးတော့မှဖတ်ရလဲစိတ်ဝင်စားဖို့ကောင်းတယ်ဆိုတော့ဒီစာအုပ်ကိုမဖတ်ရသေးဘူးဆိုရင်ဖတ်လိုက်ပါဖတ်ပြီးပြီဆိုလို့ရှိရင်လည်းတငယ်ချင်းတွေရဲ့အမြင်ကိုလဲနင်းစီကိုပြန်ပြီးတော့ share ပေါ့နော်အခုတော့ဒီလောက်ပဲညကို review ပြန်ပြောပေးပါမယ်လို့အားလုံးပဲ bye bye